Welcome to the Voice of America in Burmese. Mingla nya jan pija ba de kya. VOA American dan ye 2018 ne March la 26 ye tanin la ni nya be season ni go Washington DC myo daw ga ni hma san daw jay nya 9 ni 10 ni thi line meter 1925 32 ne line la meter 190 do ga ni dai yai thol lwin ni ba bi.ကျွန်တော်ညဝင်းအောင်မဒီကနေ့ညအစီအစဉ်လေးကိုတာဝန်ယူတင်ဆက်မှာပါခင်ဗျာ။ကျမသင်ပြထိုက်ပါရှင်။ရုရှားတန်တမာ60ကိုတပတ်အတွင်းနိုင်ငံတွင်းကထွက်သွားဖို့အမေရိကန်ကအမိန့်ထုတ်လိုက်ပါတယ်။ဒေါ်နယ်ထရန့်ရဲ့အချစ်ဇက်လန်ရှိခဲ့ပါတယ်ဆိုတဲ့လိမ်ပျော်ပြေးရေးဇက်ကားပြေးရိုက်ကူးတဲ့တရုတ်ဆောင်စတော်မီဒန်နီယယ်ကသူမချင်းချောက်ခရရတဲ့အကြောင်းရုပ်သံတွေ့ဆုံမေးမြန်းခန်းတစ်ခုမှာပြောဆိုသွားပါတယ်။ဒီသတင်းနဲ့အတူထိတ်တန့်ရောက်သတင်းတွေကိုကိုဝင်းမင်းနဲ့အတူကြီးညာပါမယ်ရှင်။ဟုတ်ကဲ့ပါခင်ဗျာ။ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမင်းဟာသမရအရေးချင်းနေနဲ့ပြည့်မီသူဖြစ်တယ်လို့အရေးချင်းစစ်စစ်ရေးအဖွဲ့ကဆုံးဖြတ်ကြေညာလိုက်ပါတယ်စစ်စစ်တွေ့ရှိမှုများအရရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကရွေးချယ်တင်မြှောက်ထားတဲ့ဦးဝင်းမြင့်တာမွေမဲဆန္ဒနယ်သည်နိုင်ငံတော်သမရအရေးချင်းများနဲ့ပြည်စုံမှုရှိကြပြည်ထောင်စုလွှတ်တော်နိုင်ငံကမန်းဝင်းခိုင်တန်းကြေညာသွားတာဖြစ်ပါတယ်ဒီအကြောင်းသတင်းပေးဖို့ကျတဲ့အတူမြမငင်းညာရေးအလားလာအနှုတ်သဘောဆောင်လာတယ်လို့ UNFC ကပြောကြားလိုက်တဲ့အကြောင်းနဲ့ကချင်ပြည်နယ်ရဲ့ကြောင်းမြက်ပြာဝဲကိုမြေကြီးနားမြို့မှာပထမဆုံးအကြိမ်ပြုလုပ်တဲ့သတင်းတွေကိုလည်းတင်ဆက်သွားဖို့ရှိပါတယ်နောက်ပိုင်းမှာစီးပွားရေးကဏ္ဍတက်တန့်ရောင်သတင်းလွှာဘလော့ဂါတွေပြောသမျှနဲ့သူယုံကြည်ရာအပတ်စဉ်ကဏ္ဍတွေကိုလည်းတင်ဆက်အောင်ပါပါအခုရင်ဆုံးတော့ဒေတန့်ရောင်နိုင်ငံတကာသတင်းတွေကိုမတ်တင်ကြီးထိုင်းနဲ့ကိုဝင်းမင်းတို့ပြောပြပေးပါအောင်ဗျာထောက်လန်းရေးသမားတွေလို့အမေရိကန်ကပြောဆိုထားတဲ့ရုရှားတန်တမာ60တို့သတင်းတပတ်အတွင်းနိုင်ငံတွင်းကနေထွက်ခွာသွားဖို့အမေရိကန်ကဒီကနေ့တနင်္လာနေ့မှာအမိန့်ထုတ်လိုက်ပါတယ်။ဗြိတိန်နိုင်ငံဆယ်ဗာရီမြို့မှာရုရှားသရှိုဟောင်းနဲ့သမီးဖြစ်သူတို့ကိုမတ်လ4ရက်နေ့တုန်းကဓာတ်တုအဆိပ်နဲ့တိုက်ခတ်ခရမ်းမှုအပေါ်ပြင်းထန်ဂျာမနီပိုလန်နိုင်ငံတို့အပါအဝင်မဟာမိတ်တရားစင်လောက်ကလည်းခိုင်ခိုင်မာမာတုံ့ပြန်ထားတာပါ။ရုရှားအစိုးရရဲ့လက်သင့်ခံနိုင်စရာမရှိတဲ့ဓာတုလက်နက်ဆိုင်ရာသဘောတူညီချက်ကိုချိုးဖောက်မှုနိုင်ငံတကာဥပဒေတွေကိုချိုးဖောက်မှုတွေကိုတုံ့ပြန်တဲ့အနေနဲ့ရုရှားကောင်စစ်ဝင်ရုံတစ်ခုကိုပိတ်ပစ်တာအပါအဝင်အမေရိကန်ကအရေးယူဆောင်ရွက်တာလို့နိုင်ငံသားရေးဝန်ကြီးဌာနကပြောဆိုထားပါတယ်ဓာတုလက်နက်နဲ့တိုက်ခိုက်မှုကိုရုရှားအစိုးရကလုပ်ခဲ့တာလို့ဗြိတိန်နေတိုးအဖွဲ့ကြီးနဲ့တခြားနိုင်ငံအတော်များများကပြစ်တင်ပြောဆိုထားတာဖြစ်ပါတယ်ရုရှားတို့ဟာတည်ငြိမ်မှုပြပြရေးနဲ့ရန်လိုတဲ့လုပ်ရက်တွေကိုလုပ်ခဲ့တာလို့အမေရိကန်အကြီးအကဲအရာရှိတဦးကလည်းအင်ဘူရောနဲ့အင်ဘူဒေါ်ရဲ့အရေးယူမှုနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်။အမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်ကစစ်ကမ်းမြို့ဆီယက်တယ်ကရုရှားကောင်စစ်ဝင်ရုံကိုအေဘီလာ၂ရက်နေမှာပိတ်ပစ်ဖို့အမေရိကန်အစိုးရကညွှန်ကြားထားပါတယ်ရှင်။ဒေါ်နယ်ထရမ့်အမေရိကန်သမ္မတမဖြစ်ခင်ကသူမနဲ့အချစ်ဆက်လန်ရှိခဲ့ပါတယ်လို့ပြောဆိုထားတဲ့လိမ်ပျော်ပြည်စက်ကားတွေရိုက်ကူးတဲ့သရုပ်ဆောင် Stormy Daniels ကသူမအနေနဲ့ဒီကြောင်းကိုပြန်ပြောဖို့ကြိုးစားတာမှာချင်းချောက်ခံခဲ့ရကြောင်းနဲ့နောက်သူမရဲ့မိသားစုအတွက်စိုးရိမ်ကြောက်ရွံ့စေကြောင်း Mr. Trump ရဲ့ရှေ့နေသူကတဆင့်ပေးခဲ့တဲ့နှုတ်ပိတ်ကျင်းတွေကိုလက်ခံခဲ့ရကြောင်း CBS ရုပ်သံရဲ့60 minutes အစီအစဉ်မှာပြောလိုက်ပါတယ်။မနေ့တနင်္ဂနွေနေ့ကအများစောင့်မျှော်နေကြတဲ့ဒီတွေ့ဆုံမေးမြန်းခန်းထဲမှာနံပါတ်1 Stephanie Clifford လို့ခေါ်တဲ့ Stormy Daniels ကသူမရဲ့သမီးငယ်လေးနဲ့သူကာယလေးချိန်ခံစင်နန်းကိုသွားမှာလူစင်းတယောက်ကချီးကပ်လာခဲ့တယ်။နောက်သူကဒီမစ္စတာဖရမ်နဲ့ပတ်သက်တဲ့အကြောင်းတွေဘာမှမပြောဘူးအဲ့ဒီအကြောင်းတွေကိုမေးပြလိုက်ဖို့ပြောခဲ့ပြီးဒန်နီယယ်စ်ကရုပ်သံသတင်းသမားအန်ဒီဆန်ကိုပြောပြခဲ့တာပါနောက်တော့အဲ့ဒီအမျိုးသားကဘေးပတ်ဝန်းကျင်ကိုကြည့်ကနောက်သူ့သမားရဲ့သမီးလေးကိုလည်းကြည့်ပြီးခလေးကချစ်စရာလေးသူ့မိသားတစ်ခုခုချစ်သွားရင်တော့ဝမ်းနည်းစရာကောင်းမှာပဲလို့ပြောပြီးထွက်သွားတယ်လို့စတော်မီဒန်နီယယ်စ်ကဆက်ပြောခဲ့ပါတယ်ဒီဖြစ်သက်ကတော့2017ခုနှစ်တုန်းကလက်စ်ဗေဂတ်စ်ကကားပါကယ်တစ်ခုမှာဖြစ်ခဲ့တာဖြစ်ပြီးအဲ့ဒီအချိန်ကစတော်မီဒန်နီယယ်စ်ကသူမရဲ့တွေ့ကြုံတွေကိုအတွင်းဖော်ပြခဲ့တဲ့ Traveler Magazine တစ်ခုကိုရောင်းဖို့ပထမဆုံးအချိန်ကြိုးစားခဲ့တာကိုလည်းပြောသွားခဲ့ပါတယ်။ဒီလိုချင်းချောက်ခံရတာကြောင့်နှစ်နဲ့ချီချိုင်းဝင်စရာဖြစ်ခဲ့ရပြီး Mr. Trump ရဲ့ရှင်နေ Michael Cohen ကပေးခဲ့တဲ့နှုတ်ပိတ်ခဒေါ်လာ300,000ကိုလက်ခံလိုက်ရမှာလဲမှန်ကန်တဲ့လုပ်ရလို့ထင်မြင်ခဲ့တယ်လို့ပြောသွားခဲ့ပါတယ်။သူမကိုဘယ်သူကမှဒုက္ခပင်နိုင်လဲဆိုတာကိုတော့မသိပေမဲ့လည်းရှင်းနေမကဲကိုယ်ံဖြစ်မယ်လို့ယုံကြည်နေခဲ့တယ်လို့ဒီမှာကဆက်ပြောခဲ့ပါတယ်ခင်ဗျ။ Saudi Arabia နိုင်ငံရဲ့မြို့တွေကိုပြစ်မှတ်ထားပြီးဟူတီတပုံတွေကမနေ့တနင်္ဂနွေနေ့မှာဒုံးကျည်နဲ့ပြစ်ခတ်တိုက်ခိုက်မှုအပေါ်အမေရိကန်ပြည်ထောင်စုကပြင်းပြင်းထန်ထန်ပြစ်တင်ရှုတ်ချလိုက်ပါတယ်။ဒီချင်းချောက်မှုတွေကို Saudi မိဖက်တွေအနေနဲ့သူတို့ရဲ့နေဆက်တွေမှာကာကွယ်ပိုင်ခွင့်ကိုအမေရိကန်ပြည်ထောင်စုကထောက်ခံတဲ့အကြောင်း
အမေရိကန်နိုင်ငံသားဟွန်ကြီးဌာနကဒီကနေ့တနင်္လာနေ့မှာပြောဆိုပါရတယ်။အီရန်တို့ထောက်ပံ့ထားတဲ့ရေမင်းတပုံတွေရဲ့လက်ချက်လို့ဆိုတဲ့ဆော်ဒီအာရေဗျတွင်ပက်ဒင်းဒုံးကျည်နယ်ပြစ်ခတ်ခံရမှုမှာဒုံးကျည်အပိုင်းအစတွေထိလို့မြို့တော်ရီယတ်မှာတဦးသေဆုံးပြီးတော့နှစ်ဦးဒဏ်ရာရခဲ့ပါတယ်။ဆော်ဒီမြို့တော်မှာနေထိုင်နေတဲ့အီဂျင်နိုင်ငံသားတွေသေဆုံးဒဏ်ရာရခဲ့တာပါ။မြို့တော
바래. 바꾸에 던지 자야비. 가오케마 린란리구 뚜기야래루. 예비행아 면면 뚜두리가 뼈바래. 비가래니까 살로 후디드 보니까 소디 아라비아대구 동지리네 찍카 딱카니라 핏바래시. 이제 담라 유가부에마 디네 메사 비니자비 레시 담라 앱델 파다 LCC네 짜임에도 미시들라우 친이라무 두 너드카오 탓유익카나부 쟁비들라우 시니바래. 동역자ရလုံမဲ့အစ်စ်သမရယူကောက်ပွဲပထမနေ့မှာသမရစီစီကိုထောက်ခံသူတွေကလက်ခုပ်တွေတီထောက်ခံအားပေးနေကြပေမဲ့အတိုက်အခံတချို့ကတော့မမျှတာတဲ့လူပွဲယူကောက်ကြီးပါယူကောက်ပွဲကြီးပါလို့ဖြစ်တဲ့ဝေဖန်နေကြတာတချို့ကတော့စိတ်တော်မဝင်စားပါဘူးအစ်စ်နိုင်ငံမျိုးတော့ ပြည်နယ်စလီကူကမဲလာပေးသူတွေကိုအဟိထောက်ခံကြိုးစုံနေကြပါတယ်။ဒီရွေးကောက်ပွဲအတွင်အစိုးရအဆောက်အုံတွင်လည်းမဲယုံတွေတဝိုက်ရဲတွေရောစစ်သားတွေပါလုံခြုံရေးတင်းနေဆက်ချက်ခြားထားစောင့်ကြည့်နေပြီးစစ်ကြီးဟာရင်တွေကလည်းမြို့တော်ပေါ်မှာပြန်ဝဲနေကြပါတယ်။သမရစစ်စင်နေနဲ့လည်းမဲယုံတွေသားတွေကိုနှုတ်ဆက်ပြီးပြုံးပြုံးရှင်ရှင်မဲပေးခဲ့ပုံကိုတီဗီတွေမှာဆက်လက်ကြားသားနေပါတယ်။နောက်ထပ်တန်
Tiko Tokan Tagabi, a good or Paduan and I can use Sai Pool to Tokan to the Go Piogabare. The Chagun Jamu chose I get to the Gole Pansi Lake Adamo, Piapu Nota Kindari, Shikeramo, a Taikan party regarding Yoko Puego, the way Mok Tabu saw on each other. ပြောရမယ့်ကန်တန်ညဘက်မြန်မာဘာသာအစီအစဉ်တွေကိုညဝိုင်း9:00နာရီကနေ10:00နာရီထိလိုက်တော်မီတာ19kHz 15.65MHz လိုက်တော်မီတာ26kHz 11.8MHz နဲ့စံကကီလိုဟတ်စ်15.9MHz ပထမနာရီဝက်မှာလိုင်းလက်မီတာ190kHz 15.9MHz ပြည်ဝင်မြန်မာပိုင်းစီစဉ်ရဲ့တနင်္လာနေ့ညပိုင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြရတာဖြစ်ပါတယ်ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်စုကနေဒုတိယသမ္မတအဖြစ်တင်မြှောက်ထားတဲ့ရန်ကုန်တိုင်းတာမွေမဲဆန္ဒနယ်ကကိုယ်စားလှယ်ဦးဝင်းမြင့်ဟာနိုင်ငံတော်သမ္မတအကြီးအကဲနဲ့ကန့်ညှိမှုရှိတယ်လို့ပြည်တော်စုလွှတ်တော်ကဒီကနေ့မှကြေညာပါတယ်ဖွဲ့စည်းပုံအခြေခံ
ဒီကြောင်းတရင်ဖြစ်ပါတယ်။နိုင်ငံတော်သမရအကြီးချင်းနေနဲ့ကိုက်ညီတယ်လို့ပြည်တော်စုလွှတ်တော်နိုင်ရက်ကမန်ဝင်းခိုင်တန်းကကြေညာပါတယ်။ဒါကြောင့်သူသမရ၃ရက်ကနေနိုင်ငံတော်သမရကိုမတ်လ၂၈ရက်နေ့မှာပြည်တော်စုလွှတ်တော်ကနေရွေးချယ်မှာဖြစ်ပါတယ်။ရွေးကောက်ခံပြည်သူလွှတ်တော်ကိုယ်စားလှယ်စုကရွေးချယ်တဲ့ဥယျာဉ်ကိုသမရအကြီးချင်းနဲ့ကိုက်ညီမညီဆက်ဆက်တာမှာတမရော်ဘက်ကလည်းကန
ဒရင်ဌာနတွေကိုပြောခဲ့ပါတယ်။သမရဦးထင်ကျော်ရာထုကနေနှုတ်ထွက်လိုက်တဲ့နောက်ဒီနေရာအတွက်ရွေးချယ်အစားထိုးဖို့အရင်ရှိပြီးသားဒုသမရနှုတ်ဖြစ်တဲ့ဦးမြင့်ဆွေဦးဟင်နရီဘန်တီရိုနဲ့အတူဦးဝင်းမြင့်ကရှင်းပြရမှာဖြစ်ပါတယ်။ဒါပေမဲ့အနာရအန်အန်ဒီပါတီအဝင်အဝိုင်းမှာရောနိုင်ငံရေးအကဲကတ်တွေချမှာပါဦးဝင်းမြင့်သာနိုင်ငံတော်သမရအဖြစ်ရွေးခံရမယ်လို့ယူဆထားကြပါတယ်။ ပြည်သူ့လွတ်တော်ဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့သူဦးဝင်းမြင့်ဟာ1996ခုနှစ်ရွေးကောက်ပွဲနဲ့2015ခုနှစ်ရွေးကောက်ပွဲသုံးခုစလုံးမှာ NLD ပါတီရဲ့ကိုယ်စားလှယ်အဖြစ်အနိုင်ရခဲ့သူဖြစ်သလိုဒေါက်ဆန်းစုကြည်ရဲ့အားကိုယုံကြည်ရသူတဦးအဖြစ်လည်းသတ်မှတ်ခံရပါတယ်ရှင်။ တရုတ်သွင်းကုန်တွေကိုအမေရိကန်ဘက်ကအခွန်ထိုးဖို့ကြေညာပြီးဒီကမ္ဘာစီးပွားအင်အားအကြီးဆုံးနိုင်ငံတစ်ခုအကြားကုန်သွယ်ရေးစစ်ပွဲဖြစ်လာမှာကိုစိုးရိမ်နေကြောင်းဒီနေ့ကမ္ဘာစည်းကွက်နည်းနည်းကောင်းနေသေးပေမဲ့မတီးမငြိမ်ဖြစ်လာမှာကိုစိုးရိမ်နေရပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတရုတ်သံမလီနဲ့အလူမနီယံသွင်းကုန်တွေကိုအခွန်ထိုးကပ်ဖို့ပြီးခဲ့တဲ့ဘက်ကကြေညာပြီ
ဖြစ်ပါတယ်။
American Bagale, Tiyong Yi American Kaasui Mu Akon Chattau Bebo, American Lekwi Bissiri Bowe Bone, Tiyong Uji Zugama American Community Bowe Nukun Bebo, Tiyong Yi Bagale, Saayi Tangsu Gerelu, Wall Street Chane Gaatine Popya Gebaale, Jatien, American Banae Wunji Inenele Di Tatanabio Tiyong Nen Hinayimu Tiyoko Tuagong Tuanen Dedu Di Chane Ma Popya Gebaale. Roshanen Nga Siberia Dita Ga, Kimi Robo Myoga Zewa Sintanji Diku Milang Lo, Chausat Le U Di Song Yade Lo, Yibo Tana Ga Dikini Inga Ni Ma Pyo Baare. Kimi Robo Myoga Winter Cherry Leader Sao Ma, Mene Tening Kini Nga Saabi Milang Gera Pyebi, Dikini Tening Lani Sopai Ma Ma, Mita Tamari Apita Nyeng Tan Nang Gera Pyebaare. Tesong Turi Apien Thase Ne Chibiro Le Tikai Tanya Jare Lo Da Wan Shiduri Ga Pyo Baare. ဒီဆုံးတင်ရရသူအများပြကတော့ကလင်းငယ်တွေဖြစ်ပါတယ်မိလောင်ရတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူးရှင်အမေရိကန်နိုင်ငံကလက်နက်နဲ့ကြီးထုတ်လို့ရေလုပ်ငန်းကြီးတစ်ခုဖြစ်တဲ့ရမင်တန်ကသူ့ရဲ့လုပ်ငန်းလက်ပတ်မှုကိုပြန်လဲဖွဲ့စည်းဖို့အကြွေးရှင်တွေနဲ့အကြွေးလျှော့ချရဲ့ညီနိုင်ရေးတို့ကိုအကာအကွယ်ယူရနေတယ်ဒီဝါလီခံဖို့လျှောက်ထားလိုက်ပါပြီပိုင်ရှင်ပြောင်းလဲလုပ်နေစဉ
ဒီကနေ့ဒီနေ့ကတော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 ့ဒီနေ
ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမှတ်တင်ကြည့်ထိုင်တဲ့ကိုဝင်းမင်းတို့ပြောပြခဲ့ကြတာဖြစ်ပါတယ်။ VOA အင်တာနက်စာမျက်နှာ burmese.voanews.com မှာရော VOA Facebook စာမျက်နှာ VOA Burmese News ကပါကျွန်တော်တို့ဓာတ်ရိုက်ထုတ်လွှင့်နေတာမို့နားဆင်နေပါတယ်။အပတ်စဉ်ကဏ္ဍဒီမတိုင်ရင်အခုတော့သတင်းပေးပို့ချက်တွေကိုထုတ်လွှင့်သွားပါမယ်။ရင်ဦးဆုံးသမရရွေးချယ်မဲ့ကိစ္စကျူတင်ပြင်ဆင်မှုသတင်းပေးပို့ချက်ကိုကြည့်အောင်ပါ။ ပြည်သူ့လွှတ်တော်ဥက္ကဋ္ဌဟောင်းဖြစ်သူရွေးချယ်ခံဒုသမရဦးဝင်းမြင့်ဟာသမရအရေးအချင်းနဲ့ကန့်ညီကြောင်းအရေးအချင်းစစ်စစ်ရေးအဖွဲ့ကဆုံးဖြတ်လိုက်တယ်လို့ပြည်ထောင်စုလွှတ်တော်နာယကဦးမန်းဝင်းခိုင်တန်းကဒီကနေ့ကြေညာလိုက်ပါတယ်။စစ်စစ်တွေ့ရှိမှုများအရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကရွေးချယ်တင်မြှောက်ထားတဲ့ဦးဝင်းမြင့်တာမွေမဲဆန္ဒနယ်သည့်
ဒီကနေ့မိုင်းစလာ27ရဲ့ဗုဒ္ဓနေ့နန်းနဲ့ဆန္ဒရှင်မှာကျင်းပမယ်ဖြစ်ကြောင်းနဲ့နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများရွေးချယ်တင်မြှောက်ခြင်းဆိုင်ရာနှီးဝေ32နှစ်ညကျင်းညပါတယ်။ဖော်ကြီးပုံအခြေခံဥပဒေပုံမှန်83ပုံမှန်ခွဲကာကြီးကပြောင်းစလွတ်တော်ကိုယ်စားလှယ်အားလုံးပါဝင်တဲ့သမ္မတရွေးချယ်တင်မြှောက်ရေးအဖွဲ့ကဦးဝင်းမြင့်အပါဝင်ကျန်ဒုသမ္မတတွေဖြစ်တဲ့
ဒီနေ့ထပ်ပေါ်နေလဲရှိပြီးဒါနဲ့ပတ်သက်လို့အန်အဒီပါတီနဲ့သတင်းနဲ့ပြန်ကြားရေးကပါတီဗဟုကော်မတီဝင်မုံရအောင်ရှင်ကိုမေးမြန်းလာမှာသူကအတိအပြုပေးနိုင်တာမရှိဘဲသတင်းတွေထပ်ပေါ်နေအပေါ်ကိုပြန်လည်တုံ့ပြန်ပြောဆိုခြင်းမလုပ်လို့ဘူးလို့ပြောဆိုလိုက်တာပါ။ဦးမြင့်တာသမရအနေနဲ့ရွေးချယ်ခံရမယ်ဆိုရင်မြန်မာနိုင်ငံရေးမှာပုံမတွန်းရနေရှိလာနိုင်တယ်လို့လည်းသူကဆိုပါသေးတယ်
ตมราเปียนอะไรเกษตรมาดูว่าดูเลยดูเด็ดเจ้าเจ้าทิ้งทิ้งทิ้งนี่จริงๆเปลี่ยนอะไรเนี่ยดูเลยไอ้เราดูอะไรเวลาเราดูตมราเปียนอะไรเกษตรมาเราที่เราอยากเปลี่ยนอะไรไม่รู้ดูเทมาเลยเนาะตมราเตี้ยพี่ตัวนั่งยี่มาตัวเจ้ามีอะไรดูตมราเตี้ยอุ้งมีอยู่เจ้าแก่เมื่อส่วนสว่างพอทิ้งช่วงไหนมูอันเนี่ยมีมันนั่งยี่พอแต่ยามูมีอะไรสิ่งนี้ลูกมีมันนั่งยี่เกิดกับดูเด็กตรงต้นนี้อะไรสิบาร์เลย ตะไบสัญญาเนี่ยอันนี้โซยาอาเปียมูมาเลสิอันนี้โซยากาข้างในเดียปีตุลุดโตโอกาสเดียวตะไบสัญญาเนี่ยอันนี้ปาร์ตี้สัญญาเนี่ยเปียงเลมูริสิลานี่เนี่ยลูเล่ตงตัดดูดีกันรอนั่งยี่เล่ละตงตัดดูเต็มว่าอุติมังดามาปีตุลุดโตโอกาสเช่นเนี่ยอุติคุณเนี่ยเช่นอะไรปีตุลุดโตโอกาสกาลงเย่พะวันเดียวเลยเช่นเดียวจะเนี่ยมาเป็นอุติคุณเนี่ยว่าอุชิมันเนี่ยอุชิมันเนี่ยลูโลเล่
드레인 미디어를 막 얘기하다가 위반 동작들이 그래요. 여자 수자단이고 자아래 번호. 가론 어퍼번디 옵션에 후쉬만의 루디아고 태다고 담으로가 불 캔인 더보탐을 내주라가 생원자장관의 미군도 구체대 번호. สัวอาทิตย์ตะดาที่ในนอกไปมากาลงซีกุยกูตะคามาบ่ขอแก่กูบ่เนาะนอกมาแล้วเสร็จแล้วบ่ขอรู้สุดโลชิเนาะอุติคนเนี่ยปาวินลาได้แต่จองตําบลว่าเอ้ไปพี่รอสัตสัยบ่มาเตยอมชื่อเลยเมดูอยู่ซะลงไม่เอากูเนาะแต่แกลูกําดอเนี่ยกาลงซีกุยดิมาขึ้นมาได้สุดโลชิเนาะอุติคนเนี่ยก็อุ้ยเนี่ยได้ครูพี่รอยาเป็ดเสร็จเสร็จสั่นยีอบอมาเตยอมชื่อเลยเมดูเทน ရှေ့ဒရင်ပတ်ထေပြည်အောင်စုလွတ်တော်မှာလက်ရှိဒုသမရနှစ်ဦးဖြစ်တဲ့ဦးမြင့်ဆွေဦးခင်ရီဘန်ထွေးယူနဲ့ဒီနေ့ရွေးချယ်လိုက်တဲ့ဒုသမရတဲ့ဦးဝင်းမြင့်ဒီဒုသမရသုံးနဲ့တဦးကိုလွတ်တော်ကိုယ်စားလှယ်တွေကမဲပေးရွေးချယ်တော်မှာဖြစ်ပြီးအနိုင်ရပါတီအန်အန်ဒီရဲ့လွတ်တော်ကိုယ်စားလှယ်အများစုရှိရဲ့ပြည်အောင်စုလွတ်တော်မှာတော့သမရတဲ့အဖြစ်ဒုသမရဦးဝင်းမြင့်ရွေးချယ
ลูกเรียนก็จ้องได้ล่ะตะคู่เด้อโหลอดีตก็ไม่ทักกูเลยสนิทดีก็จ้องได้จริงกฤษดาเลยเออแล้วชาววินเนี่ยโหลดูเปี่ยวกูตําราขึ้นเนี่ยยกเอาติดจ้องไล่ได้ด้วยจ้องหมดโหลดาดองสันสุเจลงงานฤทธิ์อุทิศญาติญาติสิเนี่ยญาติญาติกฤษกะญาติญาติกฤษฤทธิ์บ่าวบ่เนาะไอ้อะไรก็ล้วยดีชาดอกกฤษฤทธิ์มา အပြောင်းလဲတွေကိုဆောင်ရွက်ဖို့အတွက်တော့ဦးဝင်းမြင့်ကိုရှင်မမုံရတယ်လို့ကျွန်တော်ကအဲ့ဒီလိုယူအဲ့ဒီလိုမျိုးပဲသုံးတရားတော့အပြောင်းလဲတစ်ခုကိုဆောင်ရွက်ဖို့အတွက်ဦးဝင်းမြင့်ကိုတင်လိုက်တယ်လို့ကျွန်တော်ကတော့ဒီလိုပဲတိတ်ကောက်ဒါကအထူးသဖြင့်စနစ်တွေကိုပြုရင်ကြောင်းလဲနဲ့ဆိုင်နေမယ်လို့ကျွန်တော်ထင်တယ် နိုင်ငံတော်သမ္မတရွေးချယ်တင်မြှောက်ပွဲကိုတော့မတ်လ29ရက်မှာတော့ရွေးချယ်ပြီးမတ်29ရက်မှာတော့ရွေးချယ်ကံနိုင်ငံတော်သမ္မတတိကကျန်းတိစာကျေးဇူးကပြည်သူတွေကိုပထမဆုံးမေကွန်းပြောမှာဖြစ်ပါတယ်ခင်ဗျာဦးဝင်းမြင့်သမ္မတအရေးချင်းနဲ့ကန့်ညီကြောင်းမမေခါနဲ့ကိုထက်အောင်ခန့်တို့ရဲ့သတင်းပေးပို့ချက်ဖြစ်ပါတယ်အခုတခါတော့ညဉ့်ညဉ့်အခြေအနေကိုတင်ပြပါမယ် NCAA အပြည့်ရဲ့စာချုပ်ထားတဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့တချို့နဲ့အစိုးရတပ်တွေကြားတိုက်ပွဲဖြစ်နေတဲ့အတွက်မြမညဉ့်ညဉ့်အလားအလာအတော်လေးကိုအနှုတ်လက္ခဏာဆောင်တဲ့အနေအထားဖြစ်နေတယ်လို့ UNFCA ပြောခွင့်ရကပြောကြားပါတယ်တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေတမလို့နဲ့အစိုးရကြားညှိနှိုင်းမရတဲ့အခြေအနေတွေကြောင့်မြမညဉ့်ညဉ့်ကြီးကရှေ့ဆက်ရခက်နေပေမဲ့ UNFCAကတော့NCAA လမ်းကြောင်းအတိုင်းဆက်သွားမယ်လို့ဆိုပါတယ်အသေးစိတ်ကိုမှတ်စုမွန်တင်ပြပါမယ် ဟုတ်ကဲ့ပါတနင်္ဂနွေလုံးတိုင်းတာနဲ့ပြစ်ခတ်တိုက်ခိုက်မှုရစရေးစာချုပ် MCA ကိုအရင်ဆိုးရလက်ထက်တုန်းကတိုင်းရင်းသားလက်နက်ကိုင်အဖွဲ့၈ဖွဲ့ကလက်မှတ်ထိုးခဲ့ပြီးတော့ NLD ဆိုးရလက်ထက်မှာတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့၂ဖွဲ့ကထပ်ပြီးတော့ထိုးလိုက်တဲ့အတွက်အပြစ်ရအဖွဲ့ကစယ်ဝဲရှိသွားပါပြီ MCA လက်မှတ်မရေးထိုးထားရသေးတဲ့အဖွဲ့တွေပါဝင်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဘက်ကလည်း MCA လမ်းကြောင်းတိုင်းသွားဖို့ဆန္ဒသဘောထားရှိကြပါတယ်လို့ညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFCA ရဲ့ပြောခွင့်ရကဒီကနေ့ပြောပါတယ်ဒါပေမဲ့လို့အပြစ်ရလက်မှတ်ထိုးထားတဲ့ KNUK ရဲ့အမျိုးသားအစည်းအရုံးအပါအဝင်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီရှမ်းပြည်တပ်တွေနဲ့ပါအစိုးရတပ်တို့ကြားဒီရက်ပိုင်းတွေမှာတိုက်ပွဲတွေကအပြင်းထန်ဖြစ်နေတဲ့အနေအထားကတော့မြမညီညာရဲ့အလားအလာစိုးရင်စရာကောင်းပြီးအတော်လေးကိုအနှုတ်လက္ခဏာဆောင်တဲ့အနေအထားဖြစ်နေတယ်လို့ UNFCA ရဲ့ပြောခွင့်ရပုဂ္ဂိုလ်ဦးထွန်းစောကVOA မြန်မာပိုင်းကိုပြောပါတယ်ကျွန်တော်တို့ကတော့ဒီ NCA လမ်းကြောင်းပေါ်မှာသွားဖို့သဘောထားတော့ရှိနေတော့မှဖြစ်ပါတယ် အဲ့မဲ့ NCA လမ်းကြောင်းပေါ်မှာသွားတဲ့ခါမှလည်းပဲအခုကအကန့်တက်တွေလုပ်နေတယ်ပေါ့လေဒီအစိုးရတက်မတော်ဘက်ကအဲ့တော့ကျွန်တော်တို့ကချိတ်ဆက်သွားဖို့အတွက်လည်းတော်တော်လေးခက်နေတဲ့အနေအထားကိုရောက်နေတယ်လို့ပြောရမှာဖြစ်ပါတယ်အခုကကျွန်တော်တို့မြင်တာတော်တော်လေးကိုအနှုတ်ဘက်ကိုသွားနေတယ်လို့ကျွန်တော်မြင်နေတယ်ဟိုလက်မရေးထိုးထားတဲ့အဖွဲ့တွေချိတ်ဖွဲ့ထဲမှာပေါ့လေအစီအစဉ်တွေက KNU နဲ့အစီအစဉ်တွေလို့မူလကပြင်းတယ်ဒါပေမဲ့ KNU နဲ့လည်းအစီအစဉ်မပြေဘူးပေါ့အခုကတော်တော်လေးကိုရှင်နေချိုးလာတယ်ပေါ့တက်မှန်ငါးတက်မှလေဒုက္ခတွေ2000ကျော်လောက်ကိုဖြစ်လာတယ်အခုက ပြီးရင်အားကျဲတဲ့နဲ့ဆိုရင်တော့ဖြစ်နေတာကကြာပြီပေါ့ဗျာတောက်ချောက်ကိုအဲ့လိုဒီလိုမှတိုက်ပွဲအနေပြီးမှာထိတွေ့မှုတွေဖြစ်နေတယ်ဒါကို NCA ရန်တရားအောက်ကနေပြီးတော့မှသူတို့နှိမ့်လိုက်အဖြေချလို့လည်းပဲမရဘူးပေါ့နော်ဒီတိုင်းလှုပ်ချလိုက်နေတာကျွန်တော်တို့တွေ့ရတယ်ဒါကတော့နေပြီးမှာထိတွေ့မှုနေထားပေါ့အဲဒီလိုမျိုးဆိုတော့ပဲကျွန်တော်တို့ဒီ NCA လက်မှတ်ရေးထိုးပြီးတော့ဖြစ်ဆက်တက်လှမ်းဖို့အကြိုးစားတယ်ကျွန်တော်တို့ဒီ UNFCA ဖွဲ့ဖွဲ့ကြီးနှစ်ဖွဲ့ဆိုရင်လည်းပဲမှာမော်ဗီတေပါတီဆိုလို့ရှိရင်ပြီးခဲ့တဲ့လ13ရက်နေမှာပဲလက်မှတ်ရေးထိုးတယ်အဲ့ဒီလက်မှတ်ရေးထိုးတဲ့ NCA အကြောင်းကိုရှင်းလင်းဖို့အတွက်
ဒီနေ့ဒီလိုမျိုးသားချင်းနိုင်ငံရေးဆွေးနွေးပွဲလုပ်မဲ့အခြေအနေမှာအဆင်မပြေဘူးဖြစ်နေတယ်။ဒီလိုမျိုးအခုထက်တွေကအများကြီးပေါ့။အန်စီအေရန်တရားကနေပြီးတော့မှဒီပြဿနာကိုဖြေရှင်းဖို့ရန်တရားရှိပေမဲ့အဲ့ဒီရန်တရားကိုကောင်းမွန်စွာအသုံးပြုခွင့်အသုံးချခွင့်မရှိဘူး။နော်။နိုင်ငံတော်ဤတိုင်းမှာပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုယ်တိုင်မြန်မာညီညာရေးကိုဦးဆောင်ပေါ်ဆောင်နေပေမဲ့လို့အ
ကချင်ပြည်နယ်ရဲ့ပထမဦးဆုံးကျောင်းမြေရန္နာပြပွဲကိုမြကြီးနားမြို့မှာဒီကနေ့ဖွင့်လှစ်လိုက်ပါတယ်ရှင်။မဆူမွန်စူးစီးတင်ပြခဲ့တာပါ။အခုတော့ကျောင်းမြေပြပွဲအကြောင်းကိုပြောပြကြပါမယ်။ကချင်ပြည်နယ်ရဲ့ပထမဦးဆုံးကျောင်းမြေရန္နာပြပွဲကိုမြကြီးနားမြို့မှာဒီကနေ့ဖွင့်လှစ်လိုက်ပါတယ်။ဒီကျောင်းမြေရန္နာပြပွဲမှာကျောင်းစင်းကိုအဓိကပြသရောင်းချသွားမှာဖြစ်ပေမဲ့မောင်ကိုလမ်းကြောင
ပြောပြကြပါတယ်ဒီအကြောင်းကိုတော့ VOA သတင်းတော်ကိုစိုးထက်ကသတင်းပေးပို့တာပါမြကြီးနာမျိုးကျောင်းမြေခြေစံနာနဲ့လဝိခြေနာကုန်သွယ်မှုဆန္ဒမှာကချင်ပြည်နယ်ရဲ့ပြမောင်းဆုံးကျောင်းမြေခြေနာဘွေပြုလုပ်လိုက်တာဟာဒေသခံတွေအတွက်ပိုပြီးကြိုးစီလာနိုင်တယ်လို့မြကြီးနာကျောင်းမြေခြေနာလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးစည်လွန်ကပြောပါတယ် ကျွန်တော်နိုင်ငံမှာကြောက်တဲ့တည်းပြီမှာကြောက်တော့ရောင်းတယ်ရောင်းတဲ့ခါလေးအဲကိုယ့်ရဲ့အိမ်မှာရောင်းတာနဲ့သူများအိမ်မှာတော့ရောင်းတာချင်းကမတူဘူးဒီလိုပြောလို့ရဒီပြီမှာတော့ရောင်းတဲ့ခါကျွန်တော်အငွေအတိုးကြီးကလည်းဟိုမှာသွားတုံးတယ်ကြောက်ခတ်လည်းဟိုမှာတော့ရောင်းတယ်သူများပေးတဲ့လောက်ပဲရတယ်အဲ့ဒါလေနောက်ပြီမှာကျွန်ကိုယ့်စီမှာဒီပတ်စ်တဲ့ခါမှာပြပွဲလုပ်တဲ့ခါမှာနိုင်င
ကျွန်တော်တို့အဓိကဆောင်ရွက်တဲ့လို့ခွင့်လို့မရတဲ့ကြားလို့မရတဲ့ပြပွဲကသာကျွန်တော်တို့စီမှာဒါအင်မတန်ရထူးရမြအင်မတန်ဝန်တာပြပါတယ်။နောက်ဆက်လီဒီယိုနိုင်ငံရဲ့တွင်းကုန်စင်တိုင်းဆိုရင်မြန်မာနိုင်ငံကနေတရားမဝင်တင်သွင်းတဲ့ကြောက်စင်းတံမိုးဟာအမေရိကန်ဒေါ်လာ12.3ဘီလီယံရှိရလို့သိရပါတယ်။တရားမဝင်မှန်ကိုလမ်းကြောင်းတွေရှိနေရကလေ ကြောင်မြရောင်းပြပွဲရေပေါ်မြကြီးတရားမှုရှိနိုင်တယ်လို့ကချင်မြို့သားကွန်ဂရက် KNC ဘူးတွင်းရီမှုဦးလန်းရော်ကပြောပါတယ်။ပြောမယ်ဆိုရင်အခုဟိုမှာကျတော့တရုတ်ပြည်မှာကျတော့ဒီကြောက်တွေကပုံသွားပြီလေနော်။အဲအခုကအဲ့ဒီဘယ်လိုပြောလဲဆိုအဲ့မောင်ခွန်လမ်းကြောင်းတွေပိတ်ပြီးမှတရုတ်တွေတကယ်ဝယ်ချင်နေဆိုရင်အခုကျွန်တော်တို့ဒီကျွန်တော်တို့ဒီပြည်နယ်မှာပေါ့နော်ဒီအခုမြစ်ချိနားလိုမျိုးလု
လောက်တဲ့ဒီနောက်ဆုံးပေါ့နော်ဒီအချောထဲအချမ်းထဲအကုန်လုံးဒီမိကနာမျိုးကလူတွေလောက်ခွင့်ရမယ်ဆိုရင်တော့ကျွန်တော်တို့ကပုံမှန်အစီအပြေမယ်လို့တော့ကျွန်တော်တို့ရောအမျိုးယူဆပါတယ်။နေပြည်တော်မှာလည်းအကြောင်းရင်းနာပွဲတွေကိုနှစ်တိုင်းကျင်းပနေပါတယ်။ဒီနေ့အကြောင်းရင်းပြပွဲမှာကြောက်စိမ့်တွဲ၄၀၀ပြတာထားပြီးမြန်မာကျောင်းဝင်ရဲ့ရောင်းချသွားမယ်လို့ဆိုပါတယ်။ပြပွဲကိုဒီနေ့၂၆ရက်က
ပြီးဆိုင်ရာသတင်းလေးကိုဒီမှာခဏနာပြီးခုတော့နိုင်ငံတကာသတင်းလွှာတပုတ်ကိုနားဆင်ရပါမယ်။ဩစတြေးလျနိုင်ငံပြည်တော်စုပါလီမန်အတွက်ရွေးကောက်ခံရတဲ့အီဂျစ်နယ်ဘဝမွတ်စလင်မျိုးသမီးအန်အေလီဟာဘဝမှာလူမျိုးရေးခွဲခြားဆက်ဆံမှုတွေအိမ်တွင်းအကြမ်းဖက်ခံရမှုတွေကြုံခဲ့ရပြီးအဲ့ဒီအတွေ့အကြုံတွေကသူ့ရဲ့အသက်မွေးဝမ်းကြောင့်ရပ်တည်မှုပေါ်ဘယ်လိုအကျိုးတရားမှုရှိလာခဲ့တယ
တင်ပြပါမယ် NLD ဟာ Australia နိုင်ငံပြည်ထောင်စုပါလီမန်တွင်ရွေးကောက်ခံရတဲ့ပထမဆုံး Muslim အမျိုးသမီးဖြစ်ပါတယ် Egypt နိုင်ငံ Cairo မြို့ကနေ Australia နိုင်ငံကိုရောက်လာတုန်းကသူ့အသက်2နှစ်ပဲရှိပါသေးတယ် Arab မျိုးနွယ်တူဖြစ်တဲ့သူဟာငယ်စဉ်ကကျောင်းမှာတန်းဖော်ရရဲ့အနိုင်ကျင့်တာတွေခံရတဲ့အပြင်အိမ်တောင်ဘက်ဟောင်းရဲ့နှိပ်စက်ညှဉ်းပန်းမှုတွေလည်းခံရတယ်လို့ပြောပါတယ်။အခုအသက်50ရှိတဲ့ NL ကအောင်မြင်တဲ့အမျိုးသမီးတစ်ယောက်ဖြစ်အခိုင်အမာရပ်တည်နိုင်ဖို့အပိုက်တကုတ်ကြိုးပမ်းခဲ့ရတာပါ။သူ့ရဲ့ဘဝစကြောင်းကိုပြောရရင်နှိပ်စက်ညှဉ်းပန်းခံရတာတွေစိုးရိမ်ထိတ်လန့်စရာတွေပြီးမှအောင်မြင်မှုကိုရခဲ့တာပါ။အခုခါမှာတော့ကုလသမဂ္ဂအကြံပေးတူဖြစ်တဲ့ N ဟာအကြံပေးဝါဒတိုက်ဖြတ်ရေးနဲ့ပတ်သက်လို့ကဘာမှာဦးစီးဦးဆောင်လုပ်နေသူတူဖြစ်လာပါပြီ။သူတည်တနာပညာရှင်ဖြစ်ဆယ်စုနှစ်လောက်ကျင်းလည်နေခဲ့ပြီးနောက်အော်စတြေးလျနိုင်ငံရေးစနစ်ရဲ့လိုအပ်ချက်တွေကိုထင်ထင်ရှားရှားမြင်လာပါတယ်။ဒါကြောင့်အပြောင်းလဲဖော်ဆောင်ဖို့တက်မွေးဝန်ကြောင်းလုပ်ကိုဆွံ့လွတ်ပြီးနိုင်ငံရေးလောကကိုဝင်ခဲ့တာပါလို့မကြသေးမီကထုတ်ဝေလိုက်တဲ့သူ့ရဲ့ကိုယ်တိုင်ရေးအထုတ်ပတ်တိအဆောင်မှရေးသားထားပါတယ်။2016မှာသူဟာအော်စတြေးလျနိုင်ငံပြည်အောင်စုပါလီမန်မှာဗဟိုလဝဲလေးပါပါတီအတိုက်ခံကိုစားပြုရွေးကောက်ခံရပါတယ်။အမုန်းပွားတဲ့စာရီနဲ့ချင်းချောက်စာရီလည်းလက်ခံရရှိခဲ့တယ်လို့သူကပြောပါတယ်။ One week in parliament when somebody decided to call up and tell Anne Elif if she wants to earn the စမားဖြစ်တဲ့ဒီလိုဘွားကိုပိုင်ဆိုင်မှုအချိန်တွေအများကြီးရင်းခဲ့ရပါတယ်။စမားကအော်စတြေးလျလူမျိုးပါလို့စာအုပ်မှာရေးသားဖော်ပြခဲ့လို့စမားကိုဖုန်းနဲ့ရောစာရီနဲ့ပါအမုန်းပွားတဲ့စကားတွေပြောကြပါတယ်။ခရယခက်ဆုံးကတော့ပါလီမန်မှာအော်စတြေးလျလူမျိုးလူပြူတွေရဲ့လေးစားမှုကိုလိုချင်ရင်ကျမကဘာမှမပြောဘဲနှုတ်ဆက်နေရမယ်လို့တစုံတယောက်ကကျမကိုဖုံးဆက်ပြောတာပါ။အော်စတြေးလျနိုင်ငံမှာအစ္စလာမစ်စံကျင်ရေးသဘောထားတင်းမာမှုတွေပုံမဆိုးဝါးလာတယ်လို့အော်စတြေးလျနိုင်ငံမှာရှိတဲ့အစ္စလာမစ်ကောင်စီအဖွဲ့ကမကြသေးမီကပြောပါတယ်။တရားဝင်စစ်တမ်းတွေအရအော်စတြေးလျနိုင်ငံမှာမွတ်စလင်ဘာသာဝင်6သိန်းကျော်ရှိပြီးဒါဟာစုစုပေါင်းလူရေရဲ့ 2.6 ရာခိုင်နှုန်းလောက်ရှိပါတယ်။နိုင်ငံမှာရှိတဲ့မွတ်စလင်ဘာသာဝင်3ပုံတပုံကအော်စတြေးလျမှာမွေးဖွားတာဖြစ်ပြီးကျန်3ပုံ2ပုံကတော့လေဘနွန်၊တာကီ၊ဘင်္ဂလားဒေ့ရှ်နဲ့ဖီဂျီနိုင်ငံတွေကပြောင်းရွှေ့အခြေချသူတွေဖြစ်ပါတယ်။မမများသတင်းအောင်ပြောပြသွားတာပါ။ VOA ကနေထုတ်လွှင့်ပြီးသမျှအစီအစဉ်လေးနဲ့ပတ်သက်လို့ဝေဖန်အကြံပေးခြင်းနဲ့တည်တခြင်းတောင်းခြင်းနဲ့ဆိုရင်တော့VOA ရဲ့ email လိပ်စာ burmese@voanews.com ကိုစာရေးသားနိုင်တယ်လို့စာလိုက်ကတစ်ဆင့်ဆက်သွယ်မယ်ဆိုရင်တော့လိပ်စာက VOA မြန်မာပိုင်းအစီအစဉ်တစ်ဆင့်စာလိုက်တစ်တာအမှတ်855ရန်ကုန်စာလိုက်ကြီးရန်ကုန်မြို့ဖြစ်ပါတယ်။မကြခင်ဒုတိယပိုင်းမှာတော့စီးပွားရေးကဏ္ဍတက်တန့်အောင်သတင်းလွှာဘလော့ဂါတွေပြောသမျှနဲ့သူယုံကြည်အားအပတ်စဉ်တွေကိုနားဆင်ရတော့မှာပါ။VOA မြန်မာပိုင်းရဲ့အတန်လွင့်အစီအစဉ်တွေကိုဒီနေ့ကို5ကြိမ်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့7နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို7 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့လိုင်းဒို19 25 32နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါဆန်းယူနားဆင်နိုင်ပါတယ်။ဒီည9နာရီအစီအစဉ်ပြပြချင်းည10နာရီမှာလိုင်းဒိုမီတာ25 32နဲ့လိုင်းလက်မီတာ190ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။
VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာကီလိုဟတ်အသေးစိတ်ကို internet စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ မင်္ဂလာပါခင်ဗျာ မြန်မာစံတော်ချိန် ည 9:00 ဝယ်ရှိပါပြီ VOA ရဲ့တင်းလာနေ ညပဲ အစီအစဉ်တွေကို ည 10:00 အထိ လိုင်းနူမီတာ 19 kHz 15953 ည လိုင်းနူမီတာ 25 kHz 11803 ည လိုင်းနူမီတာ 32 kHz 9335 တို့ကနေဆက်ပြီးတင်ဆက်သွားမှာဖြစ်ပါတယ် အခုဒုတိယပိုင်း နိုင်ဝဲ အတွင်းမှာတော့ စီးပွားရေးကဏ္ဍ တက်တန်အောင် တင်းလွှာ ဘလော့ဂါတွေ ပြောသမျှနဲ့ သူယုံကြည်ရာ အစီအစဉ် တင်ဆက်တဲ့အခါမှာတော့ ဒီပညာကို သင်ပြီးသွားရင် ဒါဖြစ်မှာလေ ဒါထူးတိုးမှာလားဝင်ငွေတွေတိုးမှာလားဒါပြန်ရမှာလဲစသဖြင့်ညီမကိုမေးကြရပါတော့နော်။ဘာဖြစ်လို့ဒီလိုမေးကြရလဲဆိုတော့ညီမအမြဲတမ်းကိုစိတ်ဝင်စားတဲ့ပညာရဲ့တစ်ခုကိုအမြဲလေ့လာနေတယ်။စောင်းပဲ။မငြင်းနီလာမြင့်ရဲ့ယုံကြည်ရာတွေကိုနောက်ပိုင်းမှာအပြည့်စုံကိုနားဆင်ရဖို့ရှိပါတယ်ခင်ဗျာ။အခုတော့စီးပွားရေးကဏ္ဍတင်ဆက်ဖို့အချိန်ရောက်လာပါပြီ။အမေရိကန်ကတရုတ်ဖို့ကုန်တွေ
ဒီနေ့ကတော့ဒီအန်စီအေရဲ့ကိုအစိုးရအသင်းနဲ့ပြည်လာလို့ကမ္ဘာတစ်ဝှမ်းစိုးရိမ်နေကြပြီးအစုရှယ်ယာဈေးကွက်ထိုးကျနေတယ်လို့အမေရိကန်လျာနဲ့ကုန်ထုတ်လုပ်ငန်းပိုင်ရှင်တွေအပိုင်းကလည်းအထူးနာမည်အရေးကိုပူပန်နေကြပါပြီဒီအခြေအနေတွေကိုစူးစီးပြီးဒီသတင်းမှာစီးပွားရေးကဏ္ဍမှာကိုကြော်ကြော်သိမ်းတင်ပြထားပါတယ် American and Yodo Jacundo is a good Pilamara, so it's two inches. Sabi Pilare Nigaro, Mala Nasane, Jadavini Chabari. This is the first of many. This is number one, but this is the first of many. Daha, Nyaji Gabra, Mazon Kubalu. Diogani, American go pony, they can be seen in your Miba, Tatondoya, Nibabo. A combo Vichama, Sabi, Lupu, Nunjare Mingo, Lama Tojin, Tamara Tramna, Pilbaraba. A cool dog up to Mazome, she did a. Now that Amyaji La Omes read the war, he knew Josu Dora Pipari. A cool, a con two comet, the Opogon Bissiri at Dambuha, American dollar, Tausay, Billy and Lauti Shibari. The Los Angebo, the Maratram Suya, Diga, Jonga Jedrigaro, the owner Gongurama, American and Nissin Lung with Yamuha, Dollar Billy and Lea Niba Shinekisane, American Yen Nyana Mubangu Nibi Narigo, the Yoga Koyuni Esurari Pipari. American Yen Diluya Bo, the Opega, a cool chain, the Tombian Taragaro. Peggy, a pianta, Maho de Wulu, Suyamawa. Tamamole, the same in the read Habido, Chinka, Kangani, let the bomb you shivari. Let don't be a melu, but Mazum Piotara Garo, Luajin, American Rani, Diogo, Dinduinde, Comisi, and Mubong, Tiana Session Yupo, a compu chame, Lu Piotara Rabe. Erico Bissiri Tema, a consangaya and Upu Gome Dungon Dure, the DMU, a coma, a siri, why net, Tamini Pagri Babi, Nasangaya and Nunti Pu Gome Dungon Dure. What done it, Tamini Tokuni Power Mari? Digo Bissiria Kundamu Managa, Dola Tombilian Lauchi Elo Dioga Biobi, Tidatanabo, Nanganja, the board to Nija Miabu Suye, Sabi, a concha melu Piotaraba. Bigger at Taujani, the Renza Sinem Wedding, the only Nanjaitana, Pioguan, Budimi, Hua Chung Ying Piodoraga, Lo Melu Tina Tarate, Pu Pintan Elu Suyamaba. May Fang Yoguan Ren Shijiwa, Sienan Shi Yosia, Yelang Sida. American Ditanguga, Tasanya, Boku Yet, Yosu Jaha, Kokoku, Tin Giluna, Tin Shavari, A Chenego, Marion, Don't That Tadalu, Dio Nine, Goye, Diawin, A Joe Sibani, A Queen Yigu, Gawebu, Dande Tane, Losau, Nizwango, Loma, Shortbread Tabari, Dabi, Dilu Yue Jeshishi, A Sinjin met Lo Yet Jow, American Gap, Diami Pesayamet, Dambugule, Shortbread Tabon Yavai. Watching out the Maratrangu, Namet, Debido, Biomdobau. ကုန်သွယ်ရေးစစ်ပွဲဆင်နွှဲရမယ်ဆိုရင်လည်းအဆုံးထိတိုက်ပွဲဝင်သွားမယ်လို့တရုတ်ဘက်ကပြောထားပါသေးတယ်။ဒါပေမဲ့လည်းတစ်ဖက်မှာတော့ဒီအငင်းပေါ်မှုကိုစစ်စစ်ညှိနှိုင်းပြီးဖြေရှင်းခြင်းနဲ့တဘောမျိုးတရုတ်တာဝန်ရှိသူတွေဘက်ကပြောထားတာတွေလည်းရှိပါသေးတယ်။တနင်္ဂနွေနေ့ကပီကျင်းမြို့တော်မှာလုပ်တဲ့တရုတ်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်2017တွင်တရုတ်လူတယောက်ဝန်ကြီးချုပ်ဟ
非常荣幸的是，中共中央政治局常委、苹果公司首席经济学家李兰江武上前边，工作也高就希望各位母股跟随来有那种。格瓦隆山呀，西瓦伊嘛，今朝如人山一样的，别在那里比来多嘛，好不好？
တဖက်တက်လောက်တာမျိုးနဲ့ကုန်သွယ်ရေးစစ်ပေါ်ဟာဘာတို့အတွက်မှအကျိုးမရှိပါဘူးဆိုရတဲ့အကျိုးဆက်တွေနဲ့အနှုတ်သဘောတက်ရောက်မှုတွေပဲဖြစ်စီမှာပါနိုင်ငံတွေဟာလေတံခွင်ပေါ်မှာခရီးအတူတွားနေသူတွေလိုတန်းတူညီမျှဆွေးနွေးညှိနှိုင်းဖို့နဲ့ပူးပေါင်းဆောင်ရွက်ဖို့လိုပါတယ်အမေရိကန်ကဒေါ်လာ60ဘီလီယံဘူးလောက်ကိုပဲပြတ်မှတ်ထားသေးတာမို့လက်ရှိအချိန်ကြီးတော့အပြင်းထန်ထိတ်တိုက်တ
Unilateral tariffs, as opposed to the multilateral approach, are inviting retaliation from China. American margin not to let this year, good and higher and people who poor. I say, I'm not a young man, they go poor. They will have general that the nickel dollar cent sambo ziva jiva. So, ye are ziva to who the macabre, machine is ziva to who the tripare. Dajan who consider the Christiani, Congoetim and who put to lavi, general letting I mess or general Lungan to a sick good jimare that not tripare. ဒီဥက္ကပြတ်မှတ်ထားမဲ့အမေရိကန်ကွန်ဘီစီတွေထဲမှာလေယာလုပ်ငန်းကိုအဓိကဦးတည်လိမ့်မယ်အထူးသဖြင့်တော့ပဲပီဆက်လုပ်ငန်းဖြစ်လိမ့်မယ်ဆိုတဲ့စိုးရိမ်ချက်တွေကလည်းအတော်လေးမြင့်မြင့်မာမာရှိနေပါတယ်အမေရိကန်စက်ပြိုးရေးလုပ်ငန်းကဏ္ဍကလူတွေဟာသမ္မတထရမ့်ကိုအဓိကထောက်ခံသူတွေပါဒီထဲမှာ2018ခြေလက်ကပဲပီဆက်တောင်းသူကြီးရန်ဒီပေါ့စကင်လဲတူအပါဝင်မှာ I'm not sure at this point, but I'm fearful that they will retaliate on those tariffs and do something to. Illinois Leah Buruga, Tamara Nosema. China imports about 51% of our soybean exports. So of all of the United States soybean exports. American Pepisa Pogo Yanga said Yaganoha, Tiunaga would ten 20 raba. Sura Tioga, make a Pepisa Tawajogu, where you need at the Bobabe. Don Urigaro, American Nadiodo, the Panama Tinto, Biosu, B, Ladon Biani Mesa, Tangidamang in Ilan, Twiston Suni, a Tisha Zazimari. Leshima Gube, Tidare, Teo Mugaro. ပြီးခဲ့တဲ့သတင်းပတ်တွင်အမေရိကန်ရဲ့အဓိကအဆုရှေ့ဟာဈေးနှုန်းတွေကျသွားတာပါပဲပြီးခဲ့တဲ့တစ်ပတ်ထဲမှာတင်ဆုံးရှုံးမှုဟာနှစ်နှစ်ကျော်အတွင်းအများဆုံးဖြစ်ပြီးတချို့သတင်းတွေအရဆိုအမေရိကန်ကအချမ်းသာဆုံးလူပိုးကူတွေရဲ့ဆုံးရှုံးမှုဟာဒေါ်လာဘီလီယံ600လောက်ထိရှိခဲ့ပါတယ်နိုင်ငံခြားဆက်ဆက်ဆွေးနွေးဖို့တောင်းသူတွေကရောအမေရိကန်လုပ်ငန်းရှင်တွေကပါလူလာကြပြီမယ်လေအခုချိန်
တကယ်ပဲဖြစ်လာမလားဆိုတာကတော့ဒီသတင်းပတ်တွေအတွင်းအပြည့်ထွက်လာပွဲရှိပါမယ်။ ကိုကျော်သိန်းရဲ့စီးပွားရေးခန္ဓာအပြီးမှာတော့အခုတခါဘလော့ဂါတွေပြောသမျှအစီအစဉ်ကိုနားဆင်ရပါမယ်။ Facebook သုံးဆွဲသူပေါင်း350ရဲ့အချက်လက်တွေကိုကာယကံရှင်တွေမသိအောင်ခိုးယူအသုံးချခံရတယ်ဆိုတဲ့သတင်းထွက်ပေါ်ခဲ့ပြီးနောက်မှာသုံးဆွဲသူတွေရဲ့အချက်လက်လုံခြုံရေးချိုးဖောက်ခံရမှုနဲ့ Facebook ကိုပြင်းပြင်းထန်ထန်ဝေဖန်နေကြပါတယ်။ဘယ်လိုများသုံးဆွဲသူ350ရဲ့အချက်လက်တွေအသုံးချခံခဲ့ရပါသလဲ? ဒီ ပြဿနာကြီးမားမှုကြီးကက Facebook ကိုဘယ်လောက်ထိထိခိုက်စေနိုင်ပါသလဲဆိုတာကိုမဆုမြတ်မုံကဒီတစ်ပတ်ဘလော့ဂါတွေပြောသမျှအစီအစဉ်မှာတင်ပြထားပါတယ်။Facebook ကဘယ်လောက်စိတ်ထားရတယ်လဲဆိုတော့ခဏခဏမေးခွန်းထုတ်ခံနေရတဲ့အထက်မှာဒီတစ်ခါဖြစ်နေတဲ့ပြဿနာတော့တော်တော်ကြီးတယ်ကိုသားညုံကြီး ကြီးပါဗောဗျဒီ Facebook သုံးသူတန်း90လောက်ရဲ့အချက်လက်တွေကိုနိုင်ငံရေးကြံပေးကုမ္ပဏီတစ်ခုကကာယကံရှင်တွေမသိအောင်ရယူပြီးတော့2016အမေရိကန်သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရမ့်အနိုင်ရဖို့အသုံးချခဲ့တယ်ဆိုတဲ့သတင်းတွေထွက်လာတာကိုဗျ America မှာမှတ်ပုံတင်ပြီးတော့ Britain နိုင်ငံမှာလုပ်ငန်းလည်ပတ်နေတဲ့ Cambridge Analytica ဆိုတဲ့ကုမ္ပဏီက Facebook သုံးသူတွေရဲ့အချက်လက်တွေကိုဓာတ်ရိုက်ရယူတာ
2014年5月中，阿迪布丁阿巴马卡迪亚加，都要今年一年三月，李拉姆的库阿多苏比罗马Facebook东都瑞亚切列队伍，苏潘迪列埃卡尼的先苏桑格勒，都要李拉姆嘛Facebook东内都那等困难当老个八万个家伙嘞，哎，路瑞果然呀罗，都罗内巴达的切列队伍都没出来提价嘞，他们二零那等困难当阿片，都罗也friend list还嘛心里加嘞，都瑞亚切列队伍吧，也有个嘞卡家罗。 Facebook CEO Mark Zuckerberg garo, Truco Migadi, Facebook Donuria, Chelegu, Kagwebu, Tawan Shigabime, Piakwa Kere, Amalo Kevarelu, to your Facebook Saminaboma, Yigabime, Town of Taumangevo. အချက်လက်တွေဒုံညုံစီအတွက်လုတ်စရာတွေလူသေးတယ်လုတ်သွားပါမယ်လို့သာပြောပေမဲ့အများပြည်သူယုံကြည်မှုပြတ်သွားတာကိုပြန်ပြီးတော့ဖတ်ဆင်နိုင်ပါမလားဆိုတာကမင်းကိုထုတ်စရာဖြစ်နေတယ်မဆင်မမော။အဲ့ဒီပြဿနာကြီးကြောင့် Facebook is facing obviously tremendous financial losses right now in the market with the loss of confidence and public trust in Facebook အပေါ်အများပြည်သူရဲ့ယုံကြည်မှုဆုံးရှုံးနေတယ်လို့အဆုရှယ်ယာဈေးကွက်မှာယုံကြည်မှုကျဆင်းနေလို့အကြီးအကျယ်ငွေကြေးဆုံးရှုံးမှုကိုအခုရင်ဆိုင်နေရပါပြီ။ရရှိဆိုရင်တော့ Facebook တုံးသူတွေရဲ့ data အချက်အလက်တွေကိုဘယ်လိုကာကွယ်တယ်လဲဆိုတာနဲ့ပတ်သက်ပြီးစီကံထိန်းသိမ်းရေးအဖွဲ့တွေရဲ့မေးခွန်းထုတ်တာကိုခံရပါလိမ့်မယ်။ဥပဒေကြောင်းအရာတော့ရင်ဆိုင်ကောင်းရင်ဆိုင်ရနိုင်ပါတယ်။Facebook လူမှုကွန်ရက်ကိုတကမ္ဘာလုံးမှာတုံးသူကတန်2000နှစ်ကျော်ရှိပါတယ်။မြန်မာနိုင်ငံဆိုလို့ရှိရင်လည်းအင်တာနက်တုံးသူအများစုကFacebook ကိုတုံးနေကြတာပါ။လောလောဆယ်ရှိတဲ့လူမှုကွန်ရက်တွေထဲမှာတုံးဆွ
ပြနေပါတယ် Facebook ကုမ္ပဏီမှာလုပ်ခဲ့မှုတဲ့မန်နေဂျာဟောင်းတယောက်ကတော့သုံးဆွဲသူတွေရဲ့အချက်လက်ကာကွယ်ရေးကိစ္စကိုကုမ္ပဏီအကြီးအကဲတွေကိုသတိပေးခဲ့ပေမဲ့အလေးမထားခဲ့ကြဘူးဆိုပြီးတော့ဖွင့်ချပါတယ် မန်နေဂျာ ဟောင်း Sandy Baragelas က 2012 ခုနှစ်ကနေပြီးတော့ 2022 ခုနှစ်အထိ network data ရဲ့လုံခြုံရေးကိုတာဝန်ယူခဲ့ရတဲ့သူပါ မလ 22 ရက်နေ့တုန်းက Britain Parliament Committee ကြားနာပွဲတစ်ခုမှာ သူက video link ကနေတဆင့်မေးခွန်းတွေကိုဖြေခဲ့ပါတယ် ပြဿနာဘလောက်ကြီးမားတယ်ဆိုတာကို Facebook အကြီးအကဲတွေသတိထားမိခဲ့ပုံမရဘူးလို့သူကတော့ကြားနာပွဲမှာပြောသွားပါတယ် Yeah, I think if they realize the enormity of the problem, they would have taken some actions between December 2015 and last Friday. ပြဿနာကဘလောက်ကြီးကျယ်လေးနဲ့လဲဆိုတာသူတို့သဘောပေါက်တယ်လို့ကျွန်တော်မထင်ပါဘူး သဘောပေါက်တယ်ဆိုရင်2015ဒီဇင်ဘာလကနေပြီးခဲ့တဲ့တောက်ကြမတ်လ16ရက်နေ့ကြားမှာသူတို့တခုခုအရေးယူဆောင်ရွက်တာမျိုးလုပ်မှာပါ Facebook ကမိသားစုမိတ်ဆွေတငယ်ချင်းတွေနဲ့အွန်လိုင်းပေါ်မှာချိတ်ဆက်ပေးတယ်ဆိုပေမဲ့ဒီကိုယ့်ရဲ့ကိုယ်ရေးကိုယ်တိုင်ဆိုင်တာကိုဘလောက်အထိအများသိအောင်ပြောပြမှာလဲဆိုတာကိုပြန်သုံးသပ်သူတွေလည်းတော်တော်များများရှိနေတယ်လို့ဒီပညာဆိုင်ရာသုံးသပ်သူ Charlene Lee ကပြောပြပါတယ် What is Facebook actually taking from us? In terms of data, and also what kind of information can we safely share anymore? Facebook ကကျမတို့ရဲ့အချက်အလက်တွေကိုဘယ်လိုရယူနေသလဲ။ဘယ်လိုအချက်အလက်မျိုးကိုစိတ်ချလက်ချမျှဝေနိုင်မလဲဆိုတာကိုအချိန်သေးပြီးပြန်စဉ်းစားကြည့်ပါ။ပြီးခဲ့တဲ့ရက်ပိုင်းတည်းမှာကိုပဲမိသားစုဝင်တွေမိတ်ဆွေတငယ်ချင်းတွေထဲမှာ Facebook ကိုစက်မသုံးတော့ဘူးလို့ပြောကြသူတော်တော်များများရှိပါတယ်။အဲ့ဒါကFacebook အတွက်အတော်ကြီးကိုကြက်ရိုက်စေပါလိမ့်မယ်။လူတွေကသူတို့အတွက်လုံခြုံမှုမရှိတော့ဘူး၊စက်မသုံးတော့ဘူးဆိုရင် သူရဲ့စီးပွားရေးပုံစံကြီးတစ်ခုလုံးပြောင်းလဲသွားပါလိမ့်မယ်။ပြောရမယ်ဆိုရင် Facebook ကဒီအသုံးပြုသူတွေရဲ့ချက်လက်တွေကိုရယူပြီးတော့တခြားစီးပွားရေးကုမ္ပဏီတွေကိုကြော်ညာတွေအတွက်ပြန်အောင်စားပြီးတော့စီးပွားရှာနေတာပဲမဟုတ်လားဗျ။Facebook သုံးသူတွေအထူးသဖြင့်ထားတင်တာက Facebook တက်ကဂိမ်းတွေ၊ကိုယ့်ရဲ့အနာဂတ်ဘာဖြစ်မလဲလို့ဖူးစာရှင်ဘယ်သူလဲဆိုတာမျိုးမေးခွန်းတွေ App တွေကပါဝင်ဖြစ်သူတွေရဲ့ချက်လက်တွေကိုယူတယ်ဆိုတာကိုသိထားတင်ပါတယ်။ ဒီကဘက်ကတော့ဒီ Facebook တက်ကအဲ့ဒီ App မျိုးတွေကိုအကောင့်ပိုင်ရှင်မသုံးတာသုံးလကြာသွားရင်သူတို့ရဲ့အချက်လက်တွေကိုအက်ဖန်နီသူတွေယူခွင့်မရှိတော့ဘူးလို့ဒီပြီးခဲ့တဲ့တပတ်ဗိုလ်တုံးကြီးကသူ့ရဲ့ post မှာရေးခဲ့ပါတယ်။နောက်ဒီအချက်လက်တွေယူရဆိုရင်လဲသုံးသူရဲ့နာမည် profile ဓာတ်ပုံနဲ့အီးမေးလ်ပဲယူခွင့်ရှိတော့မယ်ဆိုပြီးတော့ကန့်သတ်လိုက်တယ်လို့ဆိုပါတယ်။ Facebook သုံးသူတိုင်းအနေနဲ့ကိုယ့်ရဲ့ page မှာဘယ်လို app တွေချိတ်ဆက်နေတယ်လဲဆိုတာကိုစစ်တင်ပါတယ်။ဘယ်လိုစစ်နိုင်တယ်လဲဆိုတော့ဒီ setting ကိုသွား အဲ့ဒီကနေမှ apps ဆိုတာကိုယူ apps websites and plugins ဆိုတာကို click လုပ်
Piroma disabled platforms around Nilai Lushinye, Bear App Guma, Quimabi Wusre, the Bob Shetwabare. The Gelo Kuga App to Along with Chomiro Minyan Wusuine, Ku Pita and Chalutu, where you are Pilu Yaware. Alu Luchene Suino, Apps others use to set them are Edigo Nebu, Kandalu Yaware. Uma, Kukuwe Bada, Kusewan Lamu Salpia, Kumathisi Genaribu, Kandalu Yaware. Facebook account will lower the pitch in a delilotion at the read, delilon and was found near a chama. Soso Abiotu Lobro, Goya Gui, Echeladrego, Gawelu Yavare. Pura Mesoye, the Facebook account will lower delilo Mesoye through a Janja Bio Biovare. Shabino Che, you be found near a galama. Goa account will win media soonly. Pitch in Mares, red down so jacka, Piedwares rather do the mare. Now Goya Facebook account will along Piapipo. ဒီဒလီလုတ်ဖြစ်ဖို့အတွက်ကလည်းရပ်ပေါင်း90လောက်ကြာနိုင်တာမို့ကိုဖြတ်ချင်တဲ့အချိန်မှာဖြတ်ချင်းဖြတ်လိုက်နိုင်တာမျိုးမဟုတ်ဘူးဆိုတာကိုသိထားဖို့လိုပါတယ်ရှင်။မဆူမြတ်မွန်ရဲ့ဘလော့ဂါတွေပြောသမျှစီစဉ်ပြီးခုတစ်ခါတော့တက်တန့်ရအောင်သတင်းလွှာတွေကိုထုတ်လွှင့်သွားပါမယ်။မအေးတန်တာကျော်ကစီစဉ်တင်ဆက်တာဖြစ်ပါတယ်။ မင်္ဂလာပါရှင်အားလုံးစိတ်လက်ပြောရှင်ပေါ်ပါကြပါစီဒီဘက်တက်တက်ရောင်သတင်းလာမှာတော့အနုပညာလောကကနေပြီးတော့နိုင်ငံရေးလောကတွေကိုကြားအောင်မယ်ဆိုတဲ့ဒုတိယကပတ်သူပါလေနောက်ပြီးတော့အမေရိကန်ပြည်ထောင်စုမှာလော်လော်ဆယ်ယုံတင်နေတဲ့ထူးမရိတာရုပ်ရှင်ဇာတ်ကားရှင်လူမျိုးကဘာတလောကထင်ပေါ်ကျော်ကြားသူတွေနဲ့အနုပညာလောကကသတင်းတူတူထွာတာတွေကိုပြောပြပေးသွားပါမယ် When I grew up here, it was just my mom and me in a one-bedroom fifth-floor walk-up. ရုပ်ရှင်ဇာတ်ကားကြီးဖြစ်နေပါရိုက်ကူးခဲ့တဲ့ဆက်ဆံတဲ့စစ်တီတီဗီရုပ်သံဇာတ်လမ်းတွေရဲ့ဇာတ်ကောင်တူဖြစ်တဲ့မင်းသမီးစင်တီယာနစ်ဆန်ဟာမြို့ရအုပ်ချုပ်ရေးမှုဖြစ်တဲ့ဝင်ရောက်ပြီးတော့ရှင်းပြမယ်လို့မလာစကူးရဲနေကပဲကြေညာလိုက်လို့လက်ရှိပြည်နယ်အုပ်ချုပ်ရေးနဲ့အန်ဒရူးကိုမိုနဲ့ရှင်းပြရမှာဖြစ်ပါတယ်မြို့ရမြို့ကြီးကိုကျမဖြစ်တယ်ပြည်နယ်အုပ
mu ko mo niya ma asa thu nai ne to det de a myin shi de do lo su tha ba de jam ma ye saung saung mu a si sin ya zwe mu yoe ba yin ne u re pyu pyin ye kaisa a mya pi du te yu po saung yi ni aun lai me pyin sin mu asa ye kaisa ri pyan pyan lout twa me lo le su ba de tadin gao ne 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 lout pai hwe a na a paw ma be po pyo yin mu de nai ngan ye tama ri ko sait kaun ne lo le tu ye mae swe a phwe ye thau pyan jam ma phaw pya tha ba de Leslie Murowin, Andrew Komoga, at the Chausse Yeshipo, to your daddy agent, the Dandrima, Dinema Tapio, Shinbai Metabole Shibai, New York Otto Yemunia, the Septima Sato Yenima, Panama Yuce Boy Shipio, a true Yuka Boygura, Novemala Chau Yenima Yuce, Tata Lama Septima Zimbame, Panama Yuce Wema, Otto Yemu, Andrew Komogu, to Shinja Mapsite, Minami Cynthia Nixon of Joraba, Cynthia Nixon, Tlonga Joto, and Mimone Maro. တနင်္ဂနွေလုံးကဒီမိုကရက်တစ်နေ့ထရမ့်စံတင်ရတဲ့လုံမနေတဲ့ဟိုင်းမောင်းအောက်ကောင်းတဲ့လစ်ဘရယ်နိုင်ငံရေးလက္ခဏာကိုလည်းဖော်ဆောင်မှုတွေပါဆိုင်တွန်းခဲ့ပါတယ်။စင်တီယာနေဆင်ဟာတက်90တနည်းရင်ကလေး၃ယောက်မိခင်ဖြစ်ပြီးတော့မြို့ရောင်မြို့တော်ဝင်ဘယူတီဘလတ်စ်ယိုရဲ့နိုင်ငံရေးမဟာမိတ်တွေကိုလည်းဖြစ်ပါတယ်။တလောကပဲလှုပ်သွားတဲ့စီယနာကောလိပ်စတက်မှာတော့မြို့တော်ဝင်အန်ဒရ
ဒီကနေ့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 
Tomb Raider Zelenha, Tangoya Goza Takunedoma, Video Games in Neptamaus on Portrait Cabrio, Natakunamara, Menemi, Angelina Julie, Guran Theo Sampro, Lotion in a Trekkerava. Listen Lagan Zelenya, Diga Zaka, Lara Crofneama, Bowen Theo Sangu, Yaraga, Tudre, Amate, and David Shibio, Gongu Yala, you. Yeah, I mean, I too had to overcome, like Laura, and, you know, a lot of questioning, but, you know, it's an adventure. Video game to go to Marco, and you're the meeting you're going to go. You know, at the Kama Madrid Raja, these are going to go, you be your Seguin Gabriel, Alicia Viking, and Arasu Bari. Angelina Julia, Yoshima, the Yosan Taroli, Dudra Ajaz, Yapsia Raja. The Lord's new power in the Yosan Amis Raha, going to use the look, can I look at the gap your way.
ตุงเงินเลี้ยงอ่ะทั้งกูอยากกู้เสียกาลาริมาพี่อะไรเดออินเดียนาจอห์นสโลว์แล้วแม่มีลูกสองร้อยจะเลี้ยงยูชินกูตุงเงินเลี้ยงได้กับใจเขาแล้วเลยสบายแต่แม่อเลสยาฟาร์กันนั่นด้วยที่ยูชินอยากกู้ยาระรวยๆร่ำหอบเอาแสดงอ่ะสักกลุ่มยูชิยาไปยาริเนตยูสองยาดูเฮ้ยแม่อีสันนี่ยี่เรามาแสดงสงสารกันนี่ตยูสองยากกู้เกียร์ไว้ อลิเซียฟาร์กันนั่งนั่งท้าวเสียชาวคนนี้มาแต่เดนิชเกิลส์เรย์ยูชินเนอสกาสุยากเกอร์อัพสไปอากูที่ยูชินอยากกู้ยี่กาลามาโรตุกันนั่งกูมาจากขณะที่กายนาจินาเนอร์เรียกเขียร์เลยรู้เลยไม่ได้มีการไรด์อะไรที่นั่งกูเจอตัวอะไรอีสันนี่เรย์ยี่เรามาเตยูสังยาเลยใจกูนั่งรอแต่เกี่ยวกับการเขียร์เอลูกเจ้าวันอากูยอมเตรียมตามเองทุ่มเรย์จะเล่นเต็มมาโรแต่ฟังลาราครอฟเย่คลีบว่ากูเตรียมเปลี่ยนฟงพอร์ทฮาวายทุกท่านเสียงเปลี่ยนส่งตัวเลยตัว
ဒီကြောင်းရှင်းပြသူကိုတပတ်တစ်ပတ်ချိန်ချောက်ပြောဆိုပြီးလက်တုံပြန်နေမယ်ဆိုတာပါ။မလ16 ဒီသတင်းတော်ကိုရုပ်ရောအသံရောပြည့်စုံကြည့်တင်နေဆိုရင်တော့ရုပ်မြင်သံကြားမှာတင်းငွေမနေ့တိုင်းမှာစတင်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီသတင်းတော်ကိုရုပ်ရောအသံရောပြည့်စုံကြည့်တင်နေဆိုရင်တော့ရုပ်မြင်သံကြားမှာတင်းငွေမနေ့တိုင်းမှာစတင်ထုတ်လွှင့်နေ VOA ပတ်စင် Magazine အမေရိကန်အကြောရဲ့တက်တန်ရောင်သတင်းလွှာတွေကိုနားဆင်ကြရတာဖြစ်ပါတယ်ခင်ဗျာအခုတော့သူယုံကြည်ရာကဏ္ဍကိုတင်ဆက်ပါမယ်ဒီတစ်ပတ်မှာတော့အမေရိကန်နိုင်ငံဘရန်ဒက်စတက်ကသူမှာနိုင်ငံတကာဖွံ့ဖြိုးရေးပညာမဟာဘွဲ့တင်တန်းတက်ရောက်နေတဲ့မန်ငိမ့်ညီလာမြစ်ကသူပါရီကိုယုံကြည်တယ်ဆိုတာကိုပြောပြထားပါတယ်မမိုးဖြူကစီစဉ်တင်ဆက်တာပါ ဒီမှာဒီနေ့ညဝေးပေးခြင်းနဲ့အကြောင်းအရာလေးကတော့မိဂုံးလေးတစ်ခုဖြစ်ပါတယ်အဲ့မိဂုံးလေးကညီမကိုညီမရဲ့မိပါလေးပဲဖြစ်ဖြစ်တကယ်ချင်းနေပဲဖြစ်ဖြစ်အမြဲတမ်းဒီမိဂုံးလေးကိုမြင်းလေးရှိတယ်ပေါ့နော်မြင်းဒီကြောင်းပြီးသွားရင်ဘာဖြစ်မှာလဲဒီပညာကိုသင်ပြီးသွားရင်ဘာဖြစ်မှာလဲရာထူးတိုးမှာလားဝင်ငွေတွေတိုးမှာလားဘာပြင်ရမှာလဲစသဖြင့်ညီမကိုမေးကြတယ်ပေါ့နော် ဘာဖြစ်လို့ဒီလိုမေးကြရလဲဆိုတော့ညီမကအများအားဖြင့်ကိုစိတ်ဝင်စားတဲ့ပညာရဲ့တစ်ခုကိုအများကြီးလေ့လာနေတယ်။စောင့်ပဲစောင့်ဖတ်တာပဲဖြစ်ဖြစ်ဒီ website တွေကနေပဲဖြစ်ဖြစ်အင်တာနက်ကနေပဲဖြစ်ဖြစ်ဒီသင်တန်းတစ်ခုခုပဲဖြစ်ဖြစ်တက်ပြီးတော့ညီမကအများကြီးလေ့လာနေတယ်။သူတို့ဒီလိုမေးတာကလည်းအမှန်တော့ပုံမှန်ပါပဲ။ဘာဖြစ်လို့လဲဆိုတော့ဒီလူတွေကသူတို့ရင်းနှီးလိုက်တဲ့အရာတစ်ခုပေါ့ဥပမာအဖြစ်ငွေတွေလူတွေနောက်ပြီးတော့အချိန်တွေတကူဒီလိုရင်းနှီးလိုက်တဲ့အပေါ်မှာသူတို့ဘာပြန်ရမလဲဆိုတော့သိချင်ကြတယ်ပေါ့နော်။ဒါကလည်းလက်တွေ
ဒီစီးပူးလိုက်တဲ့တင်ညာရက်ကိုအတုံးချခြင်းလို့ပါလို့ရမြဲခဲ့ပြန်ကြည့်ခဲ့တယ်အဲ့တော့တုံးကျင်တဲ့အဖေကကျတော့မကန့်ဘူးအဲ့တော့ညီမရဲ့အဖေကိုတိတ်ပြီးတော့မကျင်နဲ့ကြောက်ဘူးပေါ့နော်အဲ့တော့ဒီနေရာမှာရေးထားပြီးပြောချင်တာပါလဲဆိုတော့လက်တွေ့အတုံးချခြင်းပါတင်ထားတဲ့တင်ညာရက်တွေနဲ့ဘာတင်ရမှာလဲဆိုတာကတော့ကိုယ်အဲ့တင်ညာရက်ကိုဘယ်လိုအတုံးချရပုံမှာမူတည်ပါလဲ တင်ထားတဲ့တင်ညာရက်တွေကိုအတုံးချဘူးလို့ပါတယ်ဥပမာအဖြစ်ပြောမယ်ဆိုရင်အခုခေတ်လူငယ်တွေပေါ့နော်တင်ညာတွေတင်ကြတယ်ညီမတို့လူငယ်လူရွယ်တွေပေါ့နော်ပြီးတော့လုပ်ငန်းခွင်တွေကိုဝင်ကြတယ်အဲ့တော့လုပ်ငန်းခွင်တွေမှာတွေ့ကြုံရပါလဲဆိုတော့လေပတ်နေတဲ့နေ့တူတူကလေပတ်နေတဲ့ရန်တရားတွေရှိရေပေါ့နော်တချို့လမ်းကြောင်းတွေကလည်းလမ်းမှန်နေအတိုင်းပွားနေပါတယ်ဒါပေမဲ့တချို့လမ်းကြောင်းတွေမှာလွ
ပါတယ်လူတိုင်းဝိုင်းမှာဆိုရင်လူတိုင်းဝိုင်းရဲ့တိုးတက်မှုနောက်နေရှိပါတယ်နိုင်ငံနဲ့ချင်းပြောမယ်ဆိုရင်စနစ်တင်တော်များတချို့တွေမှားနေတာရှိပါတယ်လုပ်ပုံကိုင်ပုံတွေနေတဲ့သူကလုပ်ငန်းရှင်တွေဟိုစီမံခန့်ခွဲမှုအပိုင်းမှာစတဲ့ဖြစ်ပါတော့အများကြီးကျွန်တော်တို့တိုးတက်ဖို့လူနေတဲ့နေရာတွေအများကြီးရှိပါတယ်အဲ့တော့လူနေတဲ့အနေနဲ့စနစ်ကြီးတစ်ခုလုံး
the organization in my ไตมีတွေမှာလူအဖွဲ့အစည်းတွေမှာဒီတခုလုံးတိုးတက်ဖို့ဆိုလို့ရှိရင်ကိုတင်ထားတဲ့ပညာရက်တွေနဲ့ဒီရှင်းစက်တွားနေတဲ့ပုံမြင်ရေးကြားနေတဲ့အချိန်ကြီးတွေမူလရှိရင်ဆိုအချိန်ကြီးကိုကိုတင်ထားတဲ့ပညာရက်တွေကိုလက်တွေ့အသုံးချပြီးတော့ချိန်အပြောင်းလဲတခုကိုလုပ်ပေးဖို့လိုပါတယ်ပညာရေးပေါ်မှာရင်းနှီးမှုတခုလုံးလိုက်မယ်ဆိုလို့ရှိရင် ဒင်းစာပုတ်စာတွေလိုမျိုးဖော်မြူလာတွေတော့ပြီးတော့အရင်အမြတ်တွေကိုတွက်လို့မရပါဘူးကိုယ့်ရဲ့အတုံးချမှုမှာမူတည်ပြီးတော့ပတ်ဝန်းကျင်နေနောက်ပြီးတော့အလုပ်ကိုင်နေကိုယ့်ရဲ့အရေးအတွေးတွေတိုးတက်လာပါတယ် ဘောနော်အဲ့တော့တိုးတက်လာပြီဆိုရင်ဒီဗလော့မန့်တခုကိုဖြစ်လာတယ်အာကိုဒီဗလော့မန့်အခြေအနေတခုကိုရပြီဆိုလို့ရှိရင်ကိုကပညာရေးမှာတစ်ချက်ပဲယဉ်နေထားပေမဲ့တင်ရလာမယ့်အခွင့်အရေးတွေအကျိုးမြတ်တွေက တင်စာတွက်နေတဲ့ထက်နောက်ပြီးစီးပွားရေးလုပ်ငန်းတစ်ခုမှာရင်းနှီးလိုက်တာတော့ပို့များပါရဲ့ရှင့်မန်စာလို့တော့မရပါဘူးပေါ့နော်အဲ့တော့ညီမအယုံကြည်တာကတော့တင်စာရေးကိုတင်ယူပါပြီးရင်လက်တွေ့အသုံးချပါလို့ပြောရင်းရှိဖို့ရှိပါဘူးအပတ်စဉ်တင်ဆက်နေတဲ့သူယုံကြည်ရာကဏ္ဍအတွက်ဘယ်လိုအကြောင်းအရာမျိုးမှမဆိုကိုယုံကြည်ရာလေးတွေကိုပါဝင်ဆွေးနွေးပြဖို့ဖိတ်ခေါ်ပါစေ burmese@voanews.com ကို စာရေးပြီး ဆက်သွယ်ရမယ့် ဖုန်း နံပါတ်ကို အကြောင်းကြားလိုက်ပါခင်ဗျာ ကျွန်တော်ပြန်ဆက်သွယ်ပါမယ် မမိုးဖြူစီစဉ်တင်ဆက်တဲ့သူယုံကြည်ရာကဏ္ဍကိုနားဆင်ကြရတာပါခင်ဗျာ အခုလိုအပတ်စဉ်အစီအစဉ်တွေကို VOA internet ဆာမျက်နှာ burmese.voanews.com မှာစာသားရောအသံဖိုင်ပါအပြည့်စုံတင်ထားပေးတာမို့လာရောက်ဖတ်ရှုနားဆင်နိုင်ပါတယ်ခင်ဗျာမနေ့ပြန်အင်္ဂါနေ့ညမှာဆိုရင်တော့အမေရိကန်နိုင်ငံရေးအကြောင်းဒီကောင်းစီရာနဲ့ VOA တိုက်ရိုက်လေတိုင်းအစီအစဉ်မှာရုပ်ရှင်လောကဖုံမျိုးတိုးတက်မှုနဲ့ပတ်သက်လို့ဆွေးနွေးသွားဖို့ရှိပါတယ် မနေ့ပြန်မနေ့ပိုင်း VOA ရဲ့အစီအစဉ်တွေကို မနေ့ 6:00 နာရီခွန်နာရီအထိအိုင်းမီတာ32.40-48 ကနေထုတ်လွှင့်သွားမှာပါ အခုတော့ကြာနေသေးတဲ့အချိန်တော်အတွင်းမှာသတင်းအကျဉ်းချုပ်ကိုမတ်တင်ကြီးထက်ကပြောပြပေးပါအောင်ဗျာ။ထောင်လိုင်းရေးသမားတွေလို့အမေရိကန်ကပြောဆိုထားတဲ့ရုရှားသံတမန် 60ရိုးသတင်းတစ်ပတ်အတွင်းနိုင်ငံတွင်းကနေထွက်သွားဖို့အမေရိကန်ကဒီကနေ့တနင်္လာနေ့မှာအမိန့်ထုတ်ပါတယ်။ဗြိတိန်နိုင်ငံဆယ်ဘယ်ရီမြို့မှာရုရှားသူရှိုးဟောင်းနဲ့တမိဖြစ်သူတို့ မန္တလေးရက်နေ့တုန်းကဓာတ်တုအဆင့်နဲ့တိုက်ခတ်ခံရမှုအပေါ်ပြင်းထန်ဂျာမနီနဲ့ပိုလန်နိုင်ငံတို့အပါအဝင်မဟာမိတ်တရားစင်လောက်ကလည်းခိုင်ခိုင်မာမာတုံ့ပြန်ထားတာပါ။ဒါပြင်အမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်ကစိတ်ကမ်းမြူဆဲတဲကရုရှားကောင်စစ်ဝင်ရုံးကိုတော့အေဗီလာ၂ရက်နေ့မှာပိတ်ပစ်ဖို့လဲအမေရိကန်ဆွေရကညွှန်ကြားထားပါတယ်။ဒေါ်နယ်ထရန့်အမေရိကန်သမ္မတမဖြစ်ခင်
Now, Midazu address, so in Chang Yu Sine, Mr. Tran Yashini, the Uga, the same bid and no big cut, Jing Wigu, Lekan, KRE, Lu, CBS Jokan, ye, 60 minutes, season, map, Yosu, Dwabare. Saudi Arabia, Nanga, Murigo, Jimatabi, who did the bony gum, and it, and England, Nima, don't you net, pick up the camel, or American Piranzuka, Pimian, Tanda, Shokcha, like Bari. ဒီချင်းချောက်မှုကိုစော်ဒီမိဖက်တွေအနေနဲ့သူတို့ရဲ့နေဆက်တီမှာကာကွယ်ပိုင်ခွင့်ကိုအမေရိကန်ပြည်သူကထောက်ခံတယ်လို့လည်းနိုင်ငံသားဝန်ကြီးဌာနကဒီကနေ့တင်းတင်းလာနေမှာပြောပါတယ်။အီရန်တို့ထောက်ပံ့ထားတဲ့ရှင်းမင်းသဘုံကြီးရဲ့လက်ချက်လို့လည်းဆွဆွဲထားပါတယ်ရှင်။ကျေးဇူးပါခင်ဗျာ။သတင်းချင်းချုပ်ကိုမတ်တင်ကြီးထိုက်ပြောပြခဲ့တာပါ။ဒီညတို့အစီအစဉ်ထုတ်လို့ရမှုကမတ်စုံမွန
ဒီကနေ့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 
This program has come to you from the Voice of America, Washington.